မင်္ဂလာပါရှင်။ကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်နောက်ပိုင်းခရိုင်ပဟန်လူလူ TV ဘူဌာန Community Center ၌ပြည်သူများအသိပညာပေးတော်ရှိုးစီစဉ်ရနေတူဆိုလိုက်ပါရရှင်။အခုတင်ဆက်မဲ့တော်ရှိုးလေးကတော့လူကုန်ကူးမှုတားဆီးကာကွယ်ရေးနဲ့ပတ်သက်သည့်အကြောင်းအရာများကိုဆွေးနွေးတင်ပြပေးသွားမှာဖြစ်ပါရရှင်။မင်္ဂလာပါဆရာမရှင်။လူကုန်ကူးမှုတားဆီးကာကွယ်ရေးစတင်ချိန်ပါခဲ့ပုံလေးလည်းပြောပြပေးပါအောင်ဆရာမရှင်။ဟုတ်ကဲ့ပါရှင်။မန္တလေးနေပြည်တော်2005ခုနှစ်စက်တင်ဘာလ17ရက်နေ့ကစပြီးတော့လူကုန်ကူးမှုကာကွယ်တားဆီးဥပဒေပြဋ္ဌာန်းခဲ့ပါတယ်။စက်တင်ဘာ17ရက်နေ့2013ခုနှစ်ကစပြီးလူကုန်ကူးမှုတိုက်ခိုက်နေပြည်ကျပလာခဲ့ကြတယ်။လူတိုက်ဝန်းမှာလက်မခံနိုင်တဲ့ကြီးလေးတဲ့လူမှုအခွင့်အရေးပေါက်ကွဲမှုတွေဖြစ်နေခြင်း။ကမ္ဘာနိုင်ငံအသီးသီးမှာရင်ဆိုင်နေရတဲ့စင်ကုန်မှုပြဿနာပြည်လည်းဖြစ်နေပါတယ်ရှင်။အထူးအဖြင့်ပုံတွင်းမှုနောက်ကျတဲ့နေရာဒေသများမှာဒီလူများအများစုကဖွံ့ဖြိုးတိုးတက်တဲ့နေရာတွေကိုတွားလာရွှေ့ပြောင်းအလုပ်ကံခွင့်လန်းရှာပြရနေလို့တားကောင်များဖြစ်သူရရှိသွားရင်ဖြစ်တယ်။လူကောင်မှုခံရရင်ဘယ်လိုတားဆီးကာကွယ်ရမလဲဆိုတာလည်းပြောပြပေးပါအောင်ဆရာမရှင်။ဟုတ်ကဲ့ရှင်။လူကောင်မှုခံရတဲ့အကြောင်းရင်းတွေကတော့ရှင်ကမ္ဘာတဝန်းမှာရှိတဲ့မျိုးသားမျိုးကူးတမိငယ်ထောင်ပေါင်းများစွာဒီကလေးတမိငယ်များကပုံစံမျိုးမျိုးနဲ့လူကောင်မှုခံနေကြရပါတယ်ရှင်။အဲ့ဒီတဲကမှာထောက်ဝဲကျော်ဟာအရှပစိပိတ်ဒေသအတွင်းမှာဖြစ်တာကိုတွေ့ရှိရပါတယ်ရှင်။မန္တလေးရဲ့လူကြီး80ရာခိုင်နှုန်းဟာကျဉ်လက်ဒေသနေတဲ့ပြည်သူများဆင်းရဲနှံပါမှုဒေသတွင်းမတည်ငြိမ်မှုတဘာဝဘေးရန်နဲ့ကြောက်ရွံ့မှုတို့ရွှေပြောင်းလူသားများအဖြစ်တမီယာမတမီယာကိုရွှေပြောင်းသွားလာလုပ်ကြရန်ရက်တီကိုခက်ခဲနေတဲ့သူတွေဖြစ်တယ်။အချိန်လေးပေါ်လူကုန်ကူးမှုသူများလူပဲသားများအခွင့်အရေးများမလုံးပေးပြီးတော့လူကုန်ကူးမှုစီးရုံးမှုများကြောင့်ဖြစ်ပေါ်ပါလေ။မြန်မာနိုင်ငံမှာတစ်စီမြန်မာနိုင်ငံသား300ဦးကနေ360ဦးခန့်ဟာအာဓမ္မလုံကားလုံအားရနဲ့ခိုင်းစေမှုလုံတိုင်းဆိုင်ရာခေါင်းပုံဖျက်မှုအာဓမ္မထိန်းများလက်ပတ်ထပ်မှုအာဓမ္မအငှားကိုဝင်ဆောင်မှုစတဲ့လူကုန်ကူးမှုပုံစံများနဲ့အင်းကြီးချင်းဒီလုံးဒီပအပေါင်းအင်းကြီးချင်းနိုင်ငံများနဲ့အခြားနိုင်ငံများကလူကုန်ကူးမှုခံရနေခြင်းဖြစ်ပါလေရှင်။မမလယ်နေနဲ့1998ခုနှစ်ကစပြီးလူကုန်ကူးမှုတိုက်ဖျက်ရေးကိုမြို့သားရေးတာဝန်တရအဖြစ်တက်မှတ်တားဆီးနှိမ်နှင်းရေးလုပ်ငန်းများဆောင်ရွက်ခဲ့ပါတယ်ရှင်။2004ခုနှစ်မတ်လ30ရက်နေ့နိုင်ငံဖြတ်ကျော်မှုဝင်များဆိုင်ရာကုလသမဂ္ဂကော်မရှင်လူကုန်ကူးမှုကာကွယ်တားဆီးရေးဆိုင်ရာနောက်ဆက်တွဲစာချုပ်မှာနိုင်ငံဖွဲ့ဝင်ဖြစ်လက်မှတ်ရေးထိုးခဲ့ပါတယ်။လူကုန်ကူးမှုတိုက်ဖျက်ရေးအရှိန်ကိုညှိပြီးတော့ဆောင်ရွက်ခဲ့ပါတယ်ရှင်။2005ခုနှစ်စက်တင်ဘာလ17ရက်နေ့ကစတင်ပြီးတော့လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေကိုပြဋ္ဌာန်းခဲ့ပြီးလူကုန်ကူးမှုတားဆီးကာကွယ်ရေးဗဟုအဖွဲ့ရဲ့ဦးဆောင်မှုနဲ့လူကုန်ကူးမှုတားဆီးကာကွယ်နှစ်အလိုက်လုပ်ငန်းစီမံချက်များရေးဆွဲဆောင်ရွက်လည်ရှိပါတယ်ရှင်။ဘဝနယ်မှာလက်ရှိမှာဆိုလို့ရှိရင်လူကုန်ကူးမှုအနေများကိုရင်ဆိုင်နေရတဲ့လူကုန်ကူးမှုပုံစံအမျိုးမျိုးနောက်ဆက်တဲ့စိုးစိုးများကိုပြည်သူတရားလုံးသိရှိနားလည်ပြီးတော့လူကုန်ကူးမှုကြိုတင်ကာကွယ်တားဆီးတိုက်ဖျက်ရေးမှာဥပဒေဆောင်ရွက်လာစီဟုပါအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါလိမ့်ရှင်။လူကုန်ကူးမှုတားဆီးကာကွယ်ရေးအတွက်တက်ဆိုင်ရာအဖွဲ့အစည်းတည်တည်နဲ့နိုင်ငံတော်ဝန်လုံးရှိပြည်သူပြည်သားများအားလုံးပူးပေါင်းပြီးတော့လူကုန်ကူးမှုပွားပြောင်းရေးအတွက်ဆောင်ရွက်ရမယ်ဖြစ်ကြောင်းကျွန်မတင်ပြဆွေးနွေးလိုက်ရပါလိမ့်ရှင်။